ုံပေါ့နော်အမဲအယိုအပါအကျော်ကလေးစားနဲ့ဆွတ်ချက်မယ်ဒါလေးကတော့အမဲအယိုပါဒါလေးကတော့ထိုင်းသိန်းရှော့ကနေဝယ်လာတာပါနော်ဒီလိုမျိုးလေးဖြတ်ထားပြီးသားပါနော်ဒါလေးကတော့အမဲပေါင်သားဒီကျော်လေးပါတယ်နော်ဒါတော့အမဲကျော်တက်ပါနော်အမဲကျော်ကျော်တက်ပါဒီကတော့အမဲဥပေါ့နော်အမဲဥဒါကတော့ဝေါ်မကရရတယ်ဒါအမဲဥပါနောက်ကအမဲအစာအိမ်ပေါ့နော်ဥကြမ်းပေါ့ဆွချက်မယ်အမဲအကျော်လေးကိုအရင်ဒီပြောင်းသေးမယ်နော်ဒါအကျော်ဒီကဒီအမဲသားပေါ့နော်ဒါအမဲသားအမဲသားကိုဒီပြောင်းသေးမယ်ဒီပြောင်းစေးထားတဲ့အမဲသားကိုပရက်ရှာပြောင်းစေးထားတဲ့အမဲသားကိုပရက်ရှာကိုကရဲအမဲကြောနဲ့သူရောထဲမယ်အရင်ဆုံးသူတို့ကိုပြုတ်မယ်နော်သူတို့ကအရမ်းမှလို့ဒီအမဲကားနဲ့အမဲကြောလေးကိုရေဒီရစ်တီအောင်ထဲမယ်နော်ထဲပြီးတော့အရင်ဆုံးပရက်ရှာကိုကနဲ့မိနစ်20လောက်ပြင်ထားမယ်တည်ထားပြီးမိနစ်20လောက်တည်ထားမယ်နော်အဲ့ဒါအမဲကြောနဲ့အမဲသားကိုပြုတ်ထားပါတယ်အမဲယိုးလေးပါเนาะဒီအမဲယိုးကကြတော့ဒီယိုးတွေကယိုးရင်းချင်းစီလေးတွေပေါ့เนาะကလေးတွေကိုယိုးရင်းချင်းစီအားကောင်းလို့ဖြတ်သွင်းမလို့ပါเนาะဆွမအရန်ကောင်းပါလေဒါလေးကတော့အမဲဥကျန်းပါเนาะဟိုအမဲဥကျန်းပေါ့เนาะဒါလေးကသူကစမ်းတက်နေလောက်ထားတာဆိုတော့သုံးလေးရေလောက်သေးလိုက်ရပြီပေါ့เนาะကျမကတော့အမဲဥကျန်းကိုဒီလိုရေနွေးလေးနဲ့ထိုးလိုက်တယ်ရေနွေးပွက်ဆူတာလေးနဲ့เนาะဒီလိုလေးဒီလိုလေးတစ်ခေါက်နှစ်ခေါက်လောက်လှန်ပေးလိုက်တယ်เนาะယူနေပူပူလေးနဲ့တော့အမဲဥကျုံเนาะဒါအမဲဥကျုံလေးပါဒါလေးကတော့လောကမှာအကြဆုံးပါလေเนาะဒီအမဲဥကျုံလေးကလောကမှာအကြဆုံးနဲ့ဒီအစီလေးကိုဖဲ့ထုတ်မယ်ဒီဘက်တွေကိုခွာထုတ်မယ်เนาะဒီဒီဘက်တွေကိုလုံးဝပြောင်းသွားတဲ့အစီเนาะဒီခွာထုတ်လိုက်မယ်ဒါလုံးဝမဆောင်းဘူးဒီလိုလေးဖြစ်သွားတဲ့ဒီခွာထုတ်မယ်နော်ဖဲထုတ်ပြီးသွားပြီဆိုရင်ဒါကဗနီကာပါနော်ဗနီကာလေးနဲ့ခဏနေပြီးတော့စေးမယ်ဗနီကာလေးကိုဒီလိုလေးနေပေးမယ်ဗနီကာလေးနဲ့နော်ဒီလိုလေးထဲအချင်းဆိုတော့အထဲမှာရှိတယ်ဟိုအကြည့်ချွဲတွေပြောင်းလို့နော်ဒီအချင်းကဗနီကာမရှိရင်မကြီးသေးမဲ့နဲ့တုံးလို့ရပါတယ်စားနဲ့တုံးလည်းရပါတယ်နော်ဒီကိုဒီလိုစီလင်လာတဲ့ဒီစေးပေးရမယ်နော်။ဒါဆိုရင်ရပါပြီ။ပြောင်းသွားပြီနော်။ဝေးထုတ်ပြီးရပါဘူး။ဒါကတော့အမဲကျောနဲ့အမဲသားပြုတ်ထားတဲ့ထဲကိုအခုချိန်မှာဒါအမဲဥကျန်းထည့်မယ်။ပြီးရင်အမဲယိုးတွေထည့်ပြီးတော့ရေနည်းနည်းထည့်ရောပြီးနောက်ထပ်15မိနစ်လောက်ထပ်ပြုတ်မယ်နော်။ဒီကိုဒီလောက်ထိထည့်ပြီးတော့ပြုတ်မယ်နော်ဒါကတော့ဇပလင်နော်ဟိုကလည်းထည့်ဖို့ဇပလင်ခုမယ်ဖက်ဖယ်နော်ဖက်ဖယ်လေးတွေခုမယ်ဒီကတော့ရှက်နဲ့နံလေးတွေနော်ဒီလိုလေးတွေခုမယ်အရွယ်ကိုမရောက်တော့ခုလုံးတော့ဒီကတော့ကလဲဝေးရွယ်နော်ဒီနှစ်ကတော့နေတော့နည်းနည်းခူးမယ်နော်အညွန့်လေးပဲခူးလိုက်တော့ဒီညလေးရရင်နော်ရှင်ရဲ့စက်တံပြူရဲ့ထဲနေပြောင်းအရင်ပြောင်းဆွေးနေနော်ဒီလိုချစ်ထုတ်မယ်စက်တံပြူတွေကိုလည်းတပြားရိုက်မယ်နော်တပြားရိုက်ပြားထောင်တပြားရိုက်မယ်နော်ရတဲ့ဟာလေးကိုဒီလိုလေးခောက်လိုက်မယ်ပြီးရင်နှစ်ချောင်းလောက်ဒီလိုလေးခြံထားပြီးတော့ကျန်တာလေးအကုန်ပြည့်ထဲမှာရိုးခောက်လိုက်မယ်ပြီးရင်ဒီလိုလေးချီလိုက်မယ်ပတ်ပတ်လေးဒီနှစ်ချောင်းလေးနဲ့ပြန်ဆွဲထုတ်မယ်ဒီလိုလေးအထုံးလေးထားမယ်နော်ဒါကတော့ရှောက်ရွက်နော်ရှောက်ရွက်လေးပပလေးရေးဆေးပြီးပပလေးမယ်နော်ဆောက်စနာခြံထဲကခူထားတဲ့အရွက်ကလေးတွေနော်ဒါလေးကရှမ်းနန်းနန်းလေးဒါလေးကဖက်ဖယ်လေးဒါလေးကနန်းနန်းပင်နော်ဒါကတော့ကလေးဝေးဝဲပေါ့နော်ပင်စိမ့်ပေါ့နော်ဒါက
တမယာတိဒါငယုတ်တိဒါရှောက်ရွက်လေးနော်သူချိုးပြုတ်ထားတော့ဘေးကနေချက်သွားနေလေတင်ပြီးဖောက်ထားမယ်ထပ်ပုံမယ်ချင်းစီရေထပ်ပုံမယ်အူချမ်းနော်ချက်သွန်ပြူချင်းတပြားရိုက်ထားထဲမယ်နော်ဆူရဒီအပေါ်ရမ်းမှာတက်နေတယ်နော်စီလေးတွေကိုခတ်ထုတ်မယ်ဒီလိုလေးစီနော်ခတ်ထုတ်အနှစ်တွေမပါစင်းနဲ့နော်ရတာထဲမယ်เนาะရတာတွေ့စာလို့တလောက်ထဲမယ်เนาะဆာဆော့ဒါကတော့ဟင်းကြုံမုံเนาะဒီစွန်းလေးနဲ့ဒီစွန်းမောက်မောက်ထဲတယ်ဒါကတော့ငရုတ်ကောင်းเนาะစားနိုင်တလောက်ထဲပူပူလေးဖြစ်သွားအောင်ဟေးဖြစ်သွားเนาะကောင်းကောင်းတော့မချက်သေးဘူးဒါပေမဲ့စားနေပြီဆိုတော့အရင်ခွာလိုက်တော့မယ်ဟိုဒီပြောင်းသေးမယ်เนาะဒီလိုရောက်ထဲမယ်တော့ဒီပြုတ်ထားတဲ့အသားတွေကိုပပားလေးလိမ့်မယ်နော်ပပားလေးပပားလေးလိမ့်မယ်ဦးကျန်းကိုလည်းပပားလေးလိထားမယ်နော်ဒီလိုလေးလိုတော့ပေါ့ဒီစားလွေလေးနဲ့စားမယ်ဒီခောက်ဆွဲကိုတော့အဲအိဆတ်ဆိုင်နဲ့ရှာလို့ရတယ်နော်ထိုင်းနဲ့ရှော့ရတယ်နော်ဒီစားလို့ဒီလိုလေးလက်ထဲလိုက်မယ်ပြီးတော့ဆေးထားတဲ့ခောက်ဆွဲကိုထည့်လိုက်မယ်တစ်ချက်နှစ်ချက်သုံးချက်နော်ရပြီဆက်ထည့်လိုက်မယ်ပြီးရင်ဒါကနန်းနန်းပြီးရင်ဒါကတော့ကလဝေးရွယ်ဒါကတော့တည်တဲ့အတိုင်းမနော်ထည့်မယ်နော်ဒါလေးတွေကတော့မေးလေးနည်းနည်းထည့်မယ်။ဆင်းနေနည်းနည်းထည့်မယ်။ချင်းဆက်ဆိုရင်ငြူတီးစိမ့်ထည့်မယ်။ကမြတီးလေးမြစ်ထည့်မယ်။အမဲသားထည့်မယ်။အမဲအကျော်လေးထည့်မယ်။အမဲဦးထည့်မယ်။အဲ့တော့ဥကြိုလေးเนาะစားကနေမှညက်ထည့်မယ်မေယူချင်းစီလေးနဲ့เนาะထည့်မယ်စုပ်လေးရပါပြီအမဲဥကျဲစုပ်လေးရပါပြီရှင်เนาะမွေပြီးတော့ဥကြိုလေးစားမယ်ခောက်ဆွဲလေးနဲ့เนาะမွေပြီးတော့စားမယ်စားကြပါအောင်